အဲ့တော့ဆက်လက်ပြီးတော့ကျွန်တော်ဒီ blog နဲ့ပတ်သက်တဲ့နာမည်ကြောင်းပြောရအောင် blog တွေကိုဖွဲ့တဲ့အခါမှာကျွန်တော် name သွားတူလို့မရဘူးဗျဥပမာကိုကခုန B1 ဖွဲ့ပြီးသားဆိုလို့ရှိရင်နောက်တစ်ခါ B1 ထပ်ပြီးလို့ရှိရင်မရဘူး blog object တွေကိုကျွန်တော်တို့ကခုနလိုပေါ့ကျွန်တော် A object ရယ်ဟလာကျွန်တော်ဒီ video လေးမှာဆိုလို့ရှိရင်ကျွန်တော် A B block ရယ် B block ရယ် C block ရယ်ကျွန်တော်တို့3ခုကျွန်တော်ပေးခဲ့တယ်ပြီးတော့ blog တွေကိုကျွန်တော်တို့ export လေးပြန်ပြီးတော့ဖောက်ခဲ့တယ်ပေါ့နော်ဒါကျွန်တော် video episode 4ကိုကြည့်လို့ရှိရင်သိလိမ့်မယ်အဲ့တော့ဒီလိုမျိုးဖွဲ့ပြီးသား blog တွေက A ဆိုတဲ့ blog ဆိုတဲ့နာမည်ကဒီထဲမှာရှိသွားပြီ B ဆိုတဲ့ blog ဆိုတဲ့နာမည်ကလည်းဒီထဲမှာရှိသွားပြီ C ဆိုတဲ့ blog ဆိုတဲ့နာမည်ကဒီထဲမှာရှိသွားပြီဒါဆိုရင်ကျွန်တော်ကနောက်ထပ်အခြား object တစ်ခုကိုကျွန်တော်က blog တစ်ခုထပ်ပြီးတော့ဖွဲ့လိုက်မယ်ပေါ့နော် naming ကိုကျွန်တော်က C လို့ကျွန်တော်ပေးလိုက်မယ်ဒါမှမဟုတ် A လို့ကျွန်တော်ပေးလိုက်မယ်ရှိပြီးသား blog နာမည်ကျွန်တော်ပြန်ပေးကြည့်အောင် A base point select object allow exporting ပေးခြင်းမပေးခြင်းရတာတော့ share video မှာသိပြီးသွားပြီ okay ဒါမျိုးပြောရကျွန်တော်တို့ A block ကတဲ့ already define ရှိပြီးသား in this drawing ပေါ့နော်ကျွန်တော်တို့ဒီ block တစ်ခုအဖြစ်ဒီ drawing ထဲမှာရှိပြီးသားတဲ့ကျွန်တော်တို့သွားမေးတယ် redefine လုပ်မှာလားတဲ့နော် redefine လုပ်မှာလားဆိုတော့ဒီလက်ရှိကျွန်တော်တို့ဖွဲ့နေတဲ့နောက်ဆုံးဖွဲ့လိုက်တဲ့ A ဆိုတဲ့ block က object ကိုဟိုးအရင် A block ထဲမှာသွားပြီးတော့ replace ပေါ့နော် redefine ပေါ့ပြန်ပြီးတော့ပြောင်းလဲမှာလားတဲ့အရင် A ကိုလည်းဒီပုံစံပြောင်းမှာလားသွားမေးတာအဲ့တော့အဲ့ဒီကောင်ကတော့ကျွန်တော်နည်းနည်းအန်ရများတယ်ကိုယ့်ရဲ့ drawing ထဲမှာအရှိမ A block တွေသုံးထားမိတယ်ဆိုလို့ရှိရင်ကိုကနောက်တဲ့ object တစ်ခုကိုကျွန်တော်ဖွဲ့လိုက်တယ်ဖွဲ့လိုက်တဲ့အခါမှာ A ကိုဒီ object အဖြစ်ပြောင်းလဲပါဆိုပြီးတော့ကျွန်တော် redefine လုပ်ပေးလိုက်မယ်ဆိုလို့ရှိရင်အရှိကသုံးထားတဲ့ block A object တွေပါအကုန်လုံးမှာဒီပုံစံအကုန်ဖြောက်ပြောင်းကုန်အဲ့တော့ block တွေကိုကျွန်တော်တို့ကနာမည်တူလို့ရှိရင်တော့သတိထားပေးရမယ်လေနော်အဲ့တော့ကျွန်တော် don't redefine ပေါ့နော် redefine မလုပ်ပါဘူးပေါ့အဲ့ဆိုကျွန်တော်တို့ပေးကြည့်ကြည့်အောင် A အသေးပေါ့နော် A ကြီး A သေး okay ရလားမရဘူးသူကနော် block ရဲ့ name ပြောတဲ့အခါမှာကျွန်တော် capital letter small letter သွားထည့်ပြီးတော့တွက်လို့မရဘူးသူက A ဆို A ပဲဟိုက A ကြီး block A သေး block သွားခွဲလို့လည်းမရဘူးအဲ့တော့ကျွန်တော်တို့ block name သွားတူလို့မရဘူးသွားတူမယ်ဆိုလို့ရှိရင် redefine လုပ်လိုက်ပြီဆိုလို့ရှိရင်ရှေ့ကကျွန်တော်တို့ဖွဲ့ခဲ့တဲ့ block တွေကအကုန်လုံးပြန်ပြောင်းသွားမှာဆိုတော့အဆင်မပြေနိုင်ဘူးဒါအဲ့တော့နာမည်သွားတူလို့မရပါဘူးသူကဟုတ်ပြီနော်ဒါလေးချက်သတိထားပြရမယ်ကျွန်တော်တို့က A ဆိုလို့ A1 ဆိုလဲ A1 ပေါ့တခုခုကျွန်တော်တို့ naming ပြောင်းပြီးတော့ပေးလိုက်တော့မှာပဲဒီ block ကိုရပါတယ်ဟုတ်ပြီဒါဆိုကျွန်တော် block ဖွဲ့လိုက်ပြီးအဲ့ဒီ block တွေကိုကျွန်တော်ဖြတ်လိုက်မယ်နော်ဒါကိုလည်းဖြတ်လိုက်တယ်ကျွန်တော်မှကျွန်တော်ဖွဲ့ပြီးသား block object တွေမရှိတော့ A လည်းမရှိဘူး AG လည်းမရှိဘူး A1 လည်းမရှိဘူး B block C block ဘယ် block မှကျွန်တော်တို့နေမှာမရှိတော့ဘူးသူကဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ block object ရဲ့သဘောတရားကဒီ drawing ထဲမှာသူကကြံနေတုံးမယ်ကျွန်တော်တို့ object တွေ block object တွေကို delete နဲ့ဖြတ်လိုက်ပြင်မဲ့ကျွန်တော်တို့ရဲ့ block တွေကဒီ drawing ထဲမှာကြံနေတုံးမယ်တဲ့ဟုတ်ပြီလားအဲ့တော့ဘယ်လိုမျိုးပြန်ကြည့်ရမလဲဆိုတော့ကျွန်တော်တို့က block ကိုခေါ်တဲ့ command ဖြစ်တဲ့ insert shortcut က I နဲ့သွားပါတယ်I နော် insert block ပေါ့ block object တွေကိုဖွဲ့လိုက်ပြီးသွားပြီဖွဲ့ထားတဲ့ block object တွေကိုပြန်ပြီးတော့ခေါ်ကျင်တယ်ဆိုလို့ရှိရင် insert နဲ့သုံးလို့ရပါတယ်ဒီ drawing ထဲမှာတော့ကျွန်တော်တို့ရဲ့ drawing area ထဲမှာတော့ block object ကမရှိတော့ဘူးဟုတ်လားဒါပေမဲ့ကျွန်တော်ဘယ်လိုပြန်ခေါ်သုံးမလဲဆိုတော့ insert I enter နဲ့ကျွန်တော်တို့ဖွဲ့လိုက်တဲ့ block တွေကိုဒီမှာပြန်ပြီးတော့ခေါ်သုံးလို့ရတယ် A သွားမလား A1 သွားမလား B ဟုတ်လား B1 2 3 C ကိုဖွဲ့ခဲ့တဲ့ block object တွေကိုကျွန်တော်တို့ကဒီထဲမှာပြန်ပြီးတော့ခေါ်သုံးလို့ရပါတယ်အဲ့တော့ A block ပြန်သုံးမှဆို A block ပေါ့ okay ပေါ့ဒါဆိုရင် block object ကပြန်ပြီးတော့ပါလာပြီဘယ်နေရာကပါလာလဲဆိုတော့ကျွန်တော်တို့ pick point ပေးခဲ့တဲ့နေရာကနေပြီးတော့ပါလာပါတယ်ဟုတ်ပါအဲ့တော့တချို့တွေမေးထားကြမေးခွန်းတွေရှိပါတယ်ကျွန်တော်တို့ block ရဲ့ base point ကိုပြောင်းချင်တာတို့ block ရဲ့ base point မပေးမိတာလို့ဆိုလို့ရှိရင်ဘယ်လိုပြန်ပြီးတော့လုပ်လို့ရမလဲဆိုတော့မေးခွန်းလေးကိုကျွန်တော်တို့နောက်ဗီဒီယိုမှာဆက်လက်ပြီးတော့ရှင်းပြပေးပါမယ်base point ပြဿနာနဲ့ဒါရှိသေးတာပေါ့နော် block object တွေကို base point ပေးလိုက်တယ်မေ့ပြီးတော့မပေးမိတာမျိုးတို့နေရာမှားနေတာမျိုးတို့ဆိုလို့ရှိရင်အဲ့လို block တွေကိုဘယ်လိုပြန်ပြီးတော့ပြောင်းလဲလို့ရမလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့ရှင်းပြပေးပါမယ်နော်အဲ့တော့ပုံမှန်အဖြစ်တော့ block object တွေကိုကျွန်တော် insert နဲ့ခေါ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ base point ပေးတဲ့နေရာကနေပြီးတော့ block object တွေကပြန်ပြီးတော့ပါလာပါတယ် okay အဲ့တော့အဲ့ဒီ block တွေကိုကျွန်တော်ထားမှတ်နေအောင် click ချလို့ရတယ်ဒါမျိုးတွေပေါ့နော်အဲ့တော့ block တစ်ခုကိုကျွန်တော်ဖြတ်လိုက်တယ်ဒါပေမဲ့ block ကဒီထဲမှာပြတ်မသွားပါဘူးကျွန်တော် insert နဲ့ပြန်ပြီးတော့ဖွဲ့ထားတဲ့ block တွေကိုပြန်ပြီးတော့ပြန်သုံးလို့ရပါတယ် A တွေ B တွေ C တွေပေါ့ဒါမျိုးသွားပါတယ်နော် block တွေကိုကျွန်တော်တို့ကနာမည်ပြောင်းခြင်းနဲ့နာမည်ပြောင်းခြင်းဆိုတော့ဒါလွယ်တယ် rename
rename command နဲ့ပြောင်းလို့ရတယ်ပုံမှန်အပြင် block တစ်ခုကိုကျွန်တော်တို့နာမည်ပြောင်းခြင်းတယ်ကျွန်တော်မှာ A B C ရှိနေတယ် A1 ရှိတယ် A1 ကိုကျွန်တော် A1 ထားတော့ကျွန်တော် block နာမည် C ကsorry ကျွန်တော် block နာမည် D လို့ကျွန်တော်ထားမယ်ပေါ့ block နာမည် D နော်ဒီ block အဖြစ်ကျွန်တော် naming ပြောင်းခြင်းတယ် A1 မထားခြင်းတော့ A1 block ကိုကျွန်တော် D ပြောင်းခြင်းတယ်ဒါဆိုလို့ရှိရင်အဲ့ဒီ A1 block ကိုကျွန်တော်တို့ကဒီနာမည်ပြောင်းတဲ့အခါမှာ double click နဲ့သူ့ရဲ့ block edit ထဲမှာကျွန်တော်တို့ rename ကျွန်တော်ရှာလို့မတွေ့ဘူးဒီထဲမှာ rename မရှိဘူးကျွန်တော်က block တွေကို save လုပ်ရတယ် CS နောက်ထပ်ဒီ block အသစ်တစ်ခုဖြစ်ထပ်ပြီးတော့ CS နဲ့ခွဲပြီးတော့တင်လို့ရတယ်ဒါပေမဲ့နာမည်ပြောင်းချင်တယ်ဆိုတော့ကျွန်တော်တော့ရှာလို့မတွေ့ဘူးအဲ့တော့အလွယ်ဆုံးကတော့ကျွန်တော်တို့ rename နဲ့ပြောပါအောင် RENAME rename under ဟုတ်ပြီနော် rename under block တွေကိုကျွန်တော်တို့ပြောင်းချင်တဲ့ block လေးကို item မှာရေးပေးလိုက်ရမယ် rename ဆိုတဲ့ command ကကျတော့ block တွေမှာမဟုတ်ပါဘူးတခြားသော layer တွေတခြားသော line type တွေတခြားသောဒီ view name တွေစသည်ဖြင့် drawing ထဲမှာရှိတဲ့မြဒီ object တွေရဲ့နာမည်ကိုကျွန်တော် change ပေးလို့ရတယ်နော်ကျွန်တော်ကတော့ block ကို change မှာဖြစ်တဲ့ကြောင့်မလို့ block ဆိုရွေးလိုက်တယ် block ရဲ့ item တွေဒီထဲမှာပေါ်လာပါတယ် A လား A1 လားပေါ့နော်ကို change နေတဲ့ဒီ drawing ထဲမှာရှိတဲ့ block ရဲ့ name တွေကျွန်တော်က A1 block ကို change မှာမယ်ဒါဆို A1 ကိုကျွန်တော် select လေးမှတ်လိုက်တယ်အဲ့တော့အောက်က rename ဆိုတဲ့ box မှာကျွန်တော်ရိုက်လိုက်မယ် block နာမည် D ဒါဆိုလို့ရှိရင် O name ကကျတော့ A1 rename to ကကျတော့ D A1 block ကိုကျွန်တော်တို့ D နာမည်ဖြစ်ပြောင်းလဲလို့ရပါပြီ okay နော်ပြောင်းလာပြီပြောင်းသွားတဲ့အခါမှာကျွန်တော်တို့ပြန်ပြီးတော့ကြည့်အောင် block ကို list နဲ့ပြန်ကြည့်အောင်သူ့ရဲ့နာမည်က block name က D ဖြစ်သွားပါပြီသူကဟုတ်ပြီနော်အဲ့ဒီနည်းအပြင်ကျွန်တော် block တွေရဲ့နာမည်တွေကို rename ပြန်ပြီးတော့ပြောင်းလို့ရပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့block object တွေကိုလုံးဝဒီ drawing နဲ့ကနေပြီးတော့ permanent ဖြတ်ချင်တာတို့နော်ဒီမှာဒီ drawing နဲ့လုံးဝနေပြီးတော့ဖယ်လိုက်ချင်တာတို့ပြီးတော့ block တွေကိုကျွန်တော်တို့ base point ပေါ့နော် base point ပြန်ပြောင်းချင်တာတို့နော်အဲ့ဒီပြဿနာလေးကိုကျွန်တော်တို့နောက်တဲ့ video မှာဆက်လက်ပြီးတော့ဆက်ကြည့်အောင်